င်္ဂလာပါရှင် DVB အမျိုးသမီးစားဝိုင်းရနေကြိုဆိုပါရရှင်ဒီနေ့ကျမပြောမယ့်အကြောင်းအရာလေးကတော့ Save the World နဲ့ကမ္ဘာကြီးကိုကျမတို့ကယ်တင်ကြရအောင်ကမ္ဘာကြီးကိုကျမတို့ကဘာလို့ကယ်တင်ရမလဲဆိုလို့ရှိရင်ကျမအခုဖိတ်ခေါ်ထားတဲ့ဒီအထူးအမျိုးသမီးဧည့်သည်နှစ်ယောက်နေပြီးတော့သူတို့ကနေပြီးတော့အခြေတွင်ရှင်းလင်းတင်ပြသွားပါလိမ့်မယ်ရှင်စိတ်ဝင်စားစရာလည်းကောင်းပါတယ်အခုကျမတို့မြန်မာပြည်မှာကလူဦးရေတဖြည်းဖြည်းများလာတဲ့နဲ့အမျှဒီဆွန့်ပစ်ပစ္စည်းတွေကိုစနစ်တကျမပြတ်တဲ့အတွက်ပေါ့နော်လမ်းပေါ်မှာအင်မတန်ညစ်ပတ်တယ်ပေးရည်တယ်မတန့်ရှင်းပေါ့ရှင်အဲ့ဒါတွေမြင်တွေ့ရရင်အင်မတန်မှအဆင်မကောင်းစရာဖြစ်ပါတယ်ရှင်အဲ့လိုအမိုက်တွေကိုကျမတို့ဒီစနစ်တကျဆွန့်ပစ်ဖို့နဲ့ပေါ့နော်ဒီ recycle ခေါ်တဲ့ပစ္စည်းဟောင်းတွေကိုပြန်လဲအသုံးချပြုပြင်ပေးခြင်းဖြင့်ကမ္ဘာမြေကြီးကိုဒါမှမဟုတ်ရှင်လဲကျမတို့ရဲ့ဒီပတ်ဝန်းကျင်ထိန်းသိမ်းရေးမှာအများကြီးကျမတို့ဟိုဒီ supporting ပေးနိုင်မယ်လို့အကုန်လုံးကလည်းယူဆပါတယ်ကမ္ဘာပေါ်မှာတကယ်မြို့ကြီးတော်တော်များများမှာဆိုလို့ရှိရင်ကျမတို့ဒီစက်ကူနဲ့လုပ်တဲ့ထုတ်ကုန်တွေကတ်ထူပြားကြီးတွေ fiber ပုတ်ပြားကြီးတွေ plastic ဖန်မှန်နဲ့ aluminium တွေသုံးတဲ့ထုတ်ကုန်တာအသုံးပြုနေကြတာပါတကယ်တော့အဲ့ဒီစင်ပစ်ပစ္စည်းတွေရဲ့ 60% ပေါ့နော်60ရာခိုင်နှုန်းကိုကျမတို့ဒီပြန်လည်ပြီးတော့အသုံးချလို့ရတယ်ဆိုတာလူတော်တော်များမသိကြဘူးရှင်ဒီကျွကျွအိတ်လို့ခေါ်တဲ့ plastic အိတ်တွေရဲ့အနေကြီးမားမှုဟာဆိုလို့ရှိရင်ဒီတခြားဆက်ကူတွေအဝတ်တွေလို organic ပစ္စည်းတွေလို့ဖြည့်စည်ပစ်လို့မရတာမျိုးနောက်ပြီးတော့သူကဆွေးပြည့်ပျက်စီးသွားတာမျိုးလည်းလုံးဝမရှိဘူးပတ်ဝန်းကျင်မှာသူညံ့ညမ်းမယ်နေစီလွားတွေကိုပို့ပြီးတော့ပျက်စီးစေမယ်ရေမြောင်းတွေကိုပိတ်ဆို့မယ်ရေမြောင်းတွေပိတ်ဆို့တဲ့အတွက်ရေတွေရှမ်းမယ်လမ်းအသွားအလာပေါ့နော်ကားအသွားအလာမှာအနောက်ရှက်ဖြစ်တယ်အဲ့ဒီ plastic ကိုစားမိတဲ့ခွေးတွေအရဆိုလို့ရှိရင်သူတို့ digest မဖြစ်ပဲနဲ့ခွေးတွေမဟုတ်ပါတိရစ္ဆာန်တော်များများပေါ့နော်ဆိုတော့ digest မဖြစ်ကြဘူးအသက်ပါဆုံးရှုံးကြရတယ်ပေါ့နော်အဲ့တော့ကျမတို့ဒီထူးထပြင်းပေါ့နော်ဒီလိုမျိုးမြောင်မပြောနဲ့ပင်လဲရေအထီတောင်မှဒီရဲ့အနှစ်သာရကတကယ့်ကိုပဲညတိပျက်စီးစေပါတယ်ပင်လဲမှာရှိတဲ့ဒရဝါတွေအစအများကြီးတည်ကြည်တာကျမတို့ဘာပဲဖြစ်ဒီ internet line တွေမှာလည်းကျမတို့နေ့စဉ်ဖော်ပြတာမြင်နိုင်ပါတယ်ရှင်ကဲဒါလို့ဆိုးဝါးစေတဲ့ plastic ပစ္စည်းအစတခြားဆွန့်ပစ်ပစ္စည်းတွေကိုဒီ recycle လုပ်ခြင်းအားဖြင့်တဖြည်းဖြည်းကျမတို့တွေကတဘာဝကိုထင်ထင်ထားနိုင်နေဆိုတာတွေကိုတကယ်ကိုလက်တွေ့ကြကြနဲ့အမှုပညာတွေနဲ့ဖန်တွေးပြီးတော့ဒီလူမှုအဖွဲ့အစည်းတွေမှာပေါ့နော်ထိုက်တော့အောင်မြင်မှုရနေတဲ့ဒီ artist နှစ်ဦးနဲ့ကျမအခုမိတ်ဆက်ပေးပါမယ်ရှင်ဒီဘက်က Sandy နော် Sandy Sandy ရော Sandy ရဲ့ဝဆာလေးရဲ့တဲ့ဆန်နီကလောင်နာမည်ဆန်နီအက်ဒက်လို့သူကပေးထားပါတယ်ဆန်နီယာဆိုလို့ရှိရင်ပကြီးဆရာမတူလည်းဖြစ်တယ်ပကြီးဆရာနှမတူဖြစ်တဲ့အလျောက်ဆိုလိုရှိုးတွေဆိုလို့ရှိရင်လည်းအ ਨੇ စုံပေါ့နော်ဆိုလို3ပွဲပါဆိုလိုက3ပွဲနောက် group နဲ့ဆိုလို့ရှိရင်90ပွဲ90ကျော်လောက်ရှိပါပြီဆိုတော့နောက်ဒီဆန်နီအနေနဲ့သူကဒီ private အနေနဲ့ English tuition အနေနဲ့သူပြပါတယ်ရှင်အဒီဘက်ကတူလေးကတော့မွန်လို့ခေါ်ပါလေကျမတို့ကမွန်ခေါ်တယ်သူနာမည်ကတော့မွန်ဟောစီပေါ့နော်သူကကြတော့အခုဒီကနေ့အားလုံးနဲ့တိကျမှာဖြစ်ပါလေရှင် hosting the green corner ဆိုပြီးတော့ MITV မှာသူက program ကိုပတ်စင်တင်ပြပေးနေတာအဲ့ဒါသူစီကိုလာပြီးတော့ဒီ installation နဲ့ပတ်သက်ပြီးတော့เนาะဒါလေးကိုရိုက်ကူးထားတာကိုလည်းเนาะဒီ art ကိုလည်းเนาะဒီ installation art ကိုလည်းမြင်တွေ့ရမှာဖြစ်ပါတယ် now ဒီမမွာဆိုလို့ရှိရင်ရန်ကုန် Academy International School ကဆရာမတူလည်းဖြစ်ပါတယ်ဆိုတော့ဒီနှူးကကျွန်တော်အထူးပြောဆရာမလို့တော့ပေါ့နော်ဒီပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ပတ်သက်ပြီးတော့တဘာဝအဆွန်ပစ္စည်းတွေကိုသူတို့ရဲ့ပြောင်မြောက်တဲ့အမှုပညာလက်ရာတွေနဲ့သူတို့ကိုယ်တိုင်ပေါ့နော်ဒီစန်နီဆိုလို့ရှိရင်ကိုယ်တိုင်လည်းရေးတယ်ကိုယ်တိုင်လည်းလုပ်ခဲ့တယ်မမွာဆိုလို့ရှိရင်လည်းဒီကနေ့ဆိုတော့ပြောလို့ပဲအများလက်ခံတဲ့အဆင့်တိရောက်နေကြတဲ့အနေအထားမှာရှိနေတယ်ဆိုတော့သူတို့နှူးနဲ့ကျွန်တော်ဘာပဲဖြစ်ဖြစ်နော်ဒီပတ်ဝန်းကျင်နဲ့ပတ်သက်ပြီးမြတ်မစ်ကားဝိုင်းကျွန်တော်စတင်ပါရမရှင်ဆန်နီရောပေါ့နော်မမောပေါ့နော်အခုဆန်မမောကလည်းဒီ installation နဲ့ပတ်သက်ပြီးဒီလိုမျိုးပေါ့နော်ဟိုစွန့်ပစ္စည်းတွေကိုဘ
belau ti anu pinya piang meong pan tira le. Seni kau naik le sari ma sa ji tara internet ka sa seni disa awak na pada pin seni nausong tuk dalam mak lah. Apa le mak? Dah kawan you kete mu sampai pi si meong ten ten dong juja lah so so kongsi ni le. Nausong sa, nausong sa, nausong aku nasat awak meong tuk dah apa, nausong tak boleh le siwa dia. So, so di seni sa aku liat le. เปล่าเปล่าเลยนั่นยังก้าวเนื้อลูกที่ซาบินนั่นเนาะเปล่าเลยซาบินนั่นเนาะมีอะไรเพียงเซนิซาวดีทุกเดือนนั่นเองครับว่าตุลุสยาเลยเซนิซาวดีทุกเดือนนั่นเองครับว่าตุลุสยาเลยเซนิซาวดีทุกเดือนนั่นเองครับว่าตุลุสยาเลยเซนิซาวดีทุกเดือนนั่นเองครับว่าตุลุสยาเลยเซนิซาวดีทุกเดือนนั่นเองครับว่าตุลุสยาเลยเซนิซาวดีทุกเดือนนั่นเองครับว่าตุลุสยาเลยเซนิซาวดีทุกเดือนนั่นเองครับว่าตุลุสยาเลยเซนิซาวดีทุกเดือนนั่นเองครับว่าตุลุสยาเลยเซนิซาว
ဟုတ်တယ်စနေရလေးဟိုပုံစံနဲ့အွန်လိုင်းမှာလည်းဖတ်မိတယ်ဘာလို့ဝက်ဘ်ဆိုက်တွေမှာလည်းဖတ်မိရဲ့နောက်ပြီးတော့ဒီပေါင်းညမှာကြည့်လိုက်တဲ့အခါကျတော့လေဒီလိုကဘာဟိုတရံစားတာတွေလည်းအရင်ပြည့်စင်းနေရဲ့အမှန်ဆုံးပြည့်စင်းလေးလို့စနေတစ်ချပ်ပြန်သုံးလို့ရှိရင်ဒါကဘာမြေကြီးကိုထိမ့်သိမ်းရလဲရောက်တယ်ဆိုတော့နောက်အနာဂတ်ခလေးလေးလ ీల လို့ရအောင်ဘဟုတုတ္တတူအောင်စနေရွေချက်နဲ့ပေါ့နော်အားလေးကြီးဖြစ်တာပါအလားတူပဲပေါ့နော်သမီးမမောလည်းပဲဟိုဒီအင်စပီရေးရှင်းဒီဘာနော် อันเนี่ยปัตตะพี่รอดีรีไซเคิลเนี่ยปัตตะพี่ตะพี่อ่ะอเมยหล่นเลยสุตะมียะลาได้ปฐมอุซงตะมียาชิลาได้ไอเดียเลยเปาะปะไปบ่าอืมปฐมอุซงก็รอโหว่ามอมๆก็รอโหไอ้มาก็เลยดิโหลမျိုးอสรงก็กูอ่ะกูอ่ะหละเซนเนี่ยไอ้โหลอหละเซนเนี่ยไอ้คาจ้ะรอกูอ่ะบาโหซะพี่รออิญซินซาเลยสุรุษิญดิโหลမျိုးโหดอลลาร์ 900 လောက်တန်နဲ့ပကြီးကားကြီးကိုဟိုဝယ်ပြီးတော့အိမ်မှာအလှဆင်တာမျိုးထက်ကိုယ့်အကူပေါ့အဲ့လိုခရပ်လေးလောက်တာပေါ့အာချင်ခရပ်လေးလောက်တာလောက်တဲ့အခါကျတော့အဲစတော့အိမ်ထဲမှာထည့်ကျင်လို့ဆိုပြီးတော့လောက်တာအဲ့လိုလောက်တဲ့အခါကျတော့လောက်တိုင်းလောက်တိုင်းကိုကိုကအဲ့လိုရီဆိုက်ကယ်လေးပြန်သုံးမိရဲ့ဥပမာမွန်မွန်ဆိုလို့ရှိရင်ဟိုငှက်အိမ်လေးပါလေးဆိုကြိုက်တယ်အဲ့ခါကျတော့ဒီလိုစီရီယယ်
ဟိုဆိုလိုရှိုးပေါ့เนาะအဲ့ဒီတော့ကတော့ထမဆုံးစလောက်လိုက်တယ်လောက်လိုက်တဲ့ခါကျတော့အဲ့မှာကျွန်တော်တို့သတင်းစာစိတ်ကူတွေအဲ့လိုမျိုးပေါ့เนาะခုနပြောရဲ့အဲ့မှာမင်းတုံးနေတဲ့ cereal box လေးတရှုပ်ဘောက်စ်လေးဆိုပြောမှာမလွတ်ပြစ်ဘူးအဲ့ဒီဟာလေးကနေစပြီးအဲ့ဒီမှာတော့ဒီရန်ကုန်ဂယ်လရီမှာလည်းလောက်တာဆိုတော့ဟို space ก็ตุ้ยแล้วตลอดมาๆลุ่นแค่ในบัสก็เปลี่ยนขึ้นได้ครั้งมาที่อินสตอลเลชั่นเนี่ยหลุดตาเนี่ยอะยังไงได้ชื่อแค่ผู้เลยเนาะอะคือสรุปปูพี่รอบ่เนาะโหบ่รู้ขอมเลยหลุดผิดตัวได้อนิทาชื่อตัวบ่เพราะฉะนั้นสรุปที่ซ้นเป็ดๆซี้ฤทธิ์เนี่ยดีเบอันเนี่ยดีหละเนาะพี่ก็บ่มาหละตูตัดติถอดท้าให้ปะท้าบาเป็ดซี้ก็บ่หลอกที่ช่อไล่รู้สิหละแล้วเซนยี้ได้สาวมาละป่าล่ะ ครับมั้ยล่ะสรุปบลาวที่บลัวย่อว้าနိုင်เนี่ยสรุปမျိုးดิบ่เนาะสรุปอะล่ะอ้ายตุ่ยอ่ะบ่เออสนิทดิฉันเมจินน่ะก็โหบ่ปฏิเสียมาตู้เตี่ยวอนีเนี่ยบ่เนาะสิเอ่อซ้นเป็ดปิซี้ฤดิโกอันเดรุตุ่ยพูดอ่ะก็แฟชั่นโชว์ฤดิมาดันลงแค่แต่เส้นนี่หลอกกับเส้นนี่15นี่หลอกก็อ้ายบ่เนาะเอ็งนี่ฤดิบ่เนาะหลุดตัวเลยซีเครทบุคคลนี้เนี่ยฮล่ะอ้ายမျိုးบ่เนาะเนาะซีเครทบุคคลเนี่ยโหบ่เลยตัดตุ อ๋อสักกูยาเลยดิอะไรหลุดตาตุ่ยพูเลยพอสันดีนี่เนี่ยโหดิอินทีเรียลดีไซน์นี่แท้มาบ่เนาะสันดีเนี่ยสาวแท้มายี้ท่าแล้วผัดพูเลยพออะไรนี่เลยเนเน่พูตุตาอันนี้เนี่ยลุกขึ้นอะไรพอดิอ่ะสันดีก็คืออินทงพิษีเลยพออะไรเลยเปียงต้องฉะเราตะโบจ๋าเลยอะมาตัวบลูมิวใช่มั้ยสักกูเนี่ยใช่มั้ยเราพลาสติก ဘူးကုန်လေးရှိမယ်။နောက်တင်းဘူးလေးတန်ဘူးလေးပေါ့နော်။ဟိုအချွေဘူးလို့ပြာဘူးလို့အဲ့လိုမျိုးလေးတွေ။နောက်ဖန်ပလင်းတွေရောအဲ့ဒါတွေကိုပြန်ပြီးအသုံးဝင်အောင်လုပ်တာပေါ့။ဒီမှာပလတ်စတစ်ဆိုလို့ရှိရင်လည်းအင်တာရေးကြည့်ပါရယ်ဘာလို့လဲဆိုတော့သူကဘလောက်နှစ်ကြာကြာသူကမဆွေးမြေနိုင်တဲ့ပစ္စည်းဖြစ်တဲ့အတွက်ကဘာမြေကြီးအဖြတ်စီဆုံးပစ္စည်းပေါ့နော်။သူကြောင့်တတော်လေးတည်နေတာဒါဟ
อะเตคู่เปลี่ยนทั่วสู่อ่ะนี่ตะบะกะบาเมียนโหเตียนซาดาปิสิဖြစ်ရှင်แหนทั่วสิอยู่ตรงอ่ะมามาอ่ะสอถ้าโหฉิดาไล่ตาอ่ะยินแหนโหฉิดาอ่ะยินแหนอเมถั่วมาหมดเฉยนี้มันเข้าไปเข้าไปเอออะเมียอ่ะสอพลาสติกบูลีนี่เนี่ยสันนิโรไอ้ตรงปิสิอันตรายลงเลยอ่ะเนาะคลีนี่ตรงเนี่ยโหบลูเปียวว่าแกดันเทเรบูลีนี่นอกบ่โห มันยังไม่ทายสิบวันนะมีมีลูกเลยอ่ะแต่ช้าเลยรู้ว่าเวลาดูย้ายตรงเลยอ่ะเลยมามาอันนี้เนี่ยชาวที่อินโอมโนอู้ที่เอ็มไอที่มาเล่นพอพี่อันนี้เนี่ยสุดข้างจ้าเราเอฟเฟกต์ป่ะโอ้โหพอเราที่เอฟเฟกต์ที่โอ้ปีดูแบบแต่ยังไม่ชิลอะไรสุดที่ฟีดแบ็กแบบยังไงเลยโอ้โหดีฮาร์ลีพี่ว่าไม่สุดลุ้นจริงที่โอ้โหมโนที่จะบอกว่าเป็นยังไงที่ยังไงบ่เนาะถ้าโอ้ เออหลุมโอ้เด็กเขาหลุมซ้อมไปยี่ยี่อะไรมิวอะไรมิวสูรุ่งเชนหลุมเรียกเนี่ยเตะไปเสียมวยจ้าวบ่แต่แม่ดีไอ้ดีที่บอกว่าเป็นยังไงที่ยังไงดีอาร์ตเพ็กโก้โอ้ปลาลาของบ่เนาะสวยหลายเลยค่ะจ้าวถ้าเอาเวเนสยาลาบ่เออหลุมโอ้สูรุ่งเชนเนี่ยดีสูรุ่งโชว์เรื่องเด็ดดีอินสโตรเลชันอาร์ตเปียร์จ้าวดีก็รอพับลิกเทม่าดีรู้เวเนสยาสีเชนบ่เนาะคุณเอาเมื่อมาสั่นนี่เปียร์ดูหลุมโอ้ดีคุณเอาเปียร์ดีแต่เรื่องจะเส
ก็ไม่บ่แฟชั่นเนี่ยปองไล่တော့แทรชั่นสู้ဖြစ်သွားပါเนาะဒါဆိုရင်ဒါတင်းစားဆက်ကူတွေเนี่ยလောက်ထားတယ်ပြီးတော့အနောက်ကဟိုတ िश ူးပေပါရူးစ်လေးပေါ့အဲ့ဒါနဲ့ဟိုအင်တီးရီယာတဘောမျိုးပေါ့เนาะဒါမျိုးကြီးကြတော့ဟိုအင်းညီဆိုင်နေပါတယ်မှာဆိုလို့ရှင်ねတုံးလို့ရတယ်ပေါ့အဲ့လိုမျိုးပေါ့ဟုတ်ကဲ့ဆိုတော့အောက်ကအဖြူလေးကြတော့ဒါကိုဂွန်းလေးနဲ့လောက်ထားတာအဲ့လိုမျိုးအဲ့လိုမျိုးဆိုတော့အောက်ကအဖြူလေးကြတော့ဒါကိုဂွန်းလေးနဲ့လောက်ထားတာအဲ့လိုမျိုးလာတယ်နော်ဆိုတော့အောက်ကအဖြူလေးကြတော့ဒါကိုဂွန်းလေးနဲ့လောက်ထားတာအဲ့လိုမျိုးဟုတ်လားတယ်နော်ဆိုတော့စက်ကူကလည်းဟိုဥစားပေါ့ဟိုဒါရောမိုးလို့လဲဟိုစာဖက်နေရောလေဟိုစက်ကူကကြတော့ဒီလိုမျိုး office มาโดยรู้สึกตู้สิมารีซอร์สเนี่ยอายตัวคุณน่ะมะมาပြောเลยโหเปโตรเลียมต้องว่าเยต้องว่าเลยมีต้องว่าเลยไอ้อะไรเนี่ยบ่สึกกูดีก็ท่อเนาะไอ้ตัวตะมี้ပြောเลยไอ้ไดแมบอดี้โหตะบาว่าผ่านวนเจมาตะเป็นเนี่ยเยจีตัวกาบอนอะเป็นนี่ไซต์ขึ้นอาภิกาบอนเอาไซต์ดูแกรีลุตั้วနိုင်เนี่ยด้วยถ้าบาไปดีเท่มาดิอเป็นเนี่ยก็เลยเยจีเนี่ยเป็นไซต์ตาแล้วอธิกจะมาป่าครับ